Nissin, where a drink long and chata pimune, Tejan, Tekosanga, Sijim in Arijan, with a Murishi get at Makuita Nizaji Memu Munerega. Mashi Satoya, Pia Puerogo, Digane, Fifoari Latte Yanima, Satin Puinli Kebare, Pimwe Jonima, Jakin de Riga, that Pia Vulaya to Yoja Gerelo, Pia Kopaka appointed, where a drink young Chani, say the Rizigani Tiabare, Shusato Puerogo, Nissin, the Burela Sangayani, Yamani Santi and the Eti Chimbali Shibi, Puero, Pimwe Mabe, Manchan Webaji, Auchi Royane, this Saban. တောင်တော်ပေါ်ရှိအထက်ဆက်တော်ယာတွေမှာစတင်ဖွင့်လေးလေးရှိပါတယ်။အရင်နှစ်တည်းကဘွဲတော်အကျိုးနေမှာနိုင်ငံအနှံ့ကဖျားဘူးတွေအများပြလာရောက်ခဲ့ပေမယ့်အခုနှစ်မှာတော့ဖျားဘူးလာရမှုရော့ကျခဲ့တယ်လို့သိရပါတယ်။ရခိုင်နယ်မြောက်ကဘွဲတော်တွင်လုပ်ငန်းများချထားပေးမှုဖျားဘူးများစီကားတည်နေများမှာတဲချောင်းခါများအစမတန်ဈေးကြီးမြင့်မှုတွေကိုဝေဖန်မှုတွေရှိခဲ့တဲ့အတွက်ကြောင့်အခုနှစ်ဘွဲတော်မစတင်မီရွှေ
ကျောင်းသားများကိုစေးရုံချခွင့်ပေးပင်နာဖျားရှင်မြတ်တော်မှာစေးစဲတွေကိုစေးရုံချခွင့်ပေးပင်နာဒီလိုပေးပင်မဲ့အခြေတွေကိုစေးစဲတွေကိုကြိုတင်ဆွေးနွေးမှုမရှိခဲ့တဲ့အတွက်ကြောင့်စေးစဲတွေကဝေဖန်မှုအကျိုးရှိခဲ့တယ်လို့သိရပါတယ်။ ပွဲရအတွင်တဲကြောင်ပေါင်း1000ကျော်နဲ့ဆိုင်ငံပေါင်း900ကဆောက်လုပ်ရလေးရှိတဲ့အတွက်ကြောင့်ဒီအဆောက်အဦးတွေအတွက်သစ်ဝါခုတ်ယူနေမှုကိုဒေသခံများနဲ့သဘာဝပတ်ဝန်းကျင်လေ့လာသူများကဝေဖန်မှုများရှိနေတယ်လို့လည်းသတင်းရရှိပါတယ်။